ဟုတ်တယ်မမလည်းကင်လာတယ်အဲ့ဒါလေးရလေးစစ်ထားတာလေးမောင်လေးကျေစုစစ်ထားလို့လေနော်မောင်လေးအဆင်မပြေမမလည်းကူမေးပြမယ်နော်မောင်လေးအမောပြောပြပါအောင်အဆင်မပြေမမလည်းကူမေးပြမှာကြောက်လေးလာလို့ရောက်ပါလေတတိယ။ဒါလေးကတော့တိုင်းတွေတိတိဘယ်လောက်လာတာ။တိ20လာထားတယ်။အင်းကြော်လိုက်ပါ။ဟုတ်ပါပြီနော်။မမလိုက်ကူမေးပြမယ်လေ။စုံလား။မမတင်းနေစာကြီးစုံတော့မဟုတ်ဘူးမမ။တကူကအရင်ချိုးတယ်။တကူကအရင်ထက်တယ်ဒီလား။တကူအရင်ချိုးတယ်။တကူကအရင်ထက်တယ်။ဒါလေးကအရင်နည်းနည်းချိုးတယ်။ဒါလေးထက်တယ်။ဒါပေမဲ့တော်တော်လေးနာရတော့ပရမများလားမရည်တယ်ဟုတ်ကိုစီရတာပရမများပါနော်ပရမများလေးရှိနှစ်ပွင့်ကိုတက်ကလက်55ပါနော်ချက်ဆရာလေးနေအကြီးခက်ခဲလေးဒါဆိုပေပေရဲလောက်ထွက်မယ်နော်ဒါတော့ရဲလောက်ပဲထွက်မယ်ရှင်ပရိုင်ရဲလောက်ထွက်မှာဒါလေးကပေပေရဲလောက်ထွက်မှာနော်နှစ်ပွင့်လေးဆယ်သိန်းဆယ်သိန်းဘူးဘူးမမနှစ်သိန်းရတာဒီတူလက်ထဲလာထားတာဟုတ်ဟုတ်ပေးပေးမယ်နော်โอเคအဲ့လိုပေးပေးမယ်ရှင်ပေးပေးပါမယ်မမရေဆောပဲမမအော်မမနူးနူးရေးစစ်ပေးမယ်နော်မမဲဘူးမမဒါအရင်ထက်တာနော်မမတင်နေစာရေးမဲတာမဟုတ်ဘူးအရင်ထက်တာနော်ပေပေရက်လေမမဲဘူးနော်မမအရင်ထက်တာဒါလေးတော်တော်လာဒီမေးပေးလေဒီကိဆက်တဲ့လူဖြစ်ခင်းလည်းနော်ဘူးချက်ကပေးစာဘူးချက်မပေါ်စီအခုမြင်လာပေးပေးဟုတ်မီးပြည့်တယ်တဲ့ရင်ယူအနေနဲ့တဲ့အယူဟိုကနှက်ဆက်ပေးထားတယ်မမရေးတိတ်နှက်ဆက်တော့လာထားတာတဲ့ထွေးတယ်ဒီဟိုတီတီဆန်နည်းနည်းလေးတော့ထွေးတယ်နော်ဟိုလိုပလိန်တော့မဟုတ်ဘူးထွေးတယ်တီတီမူကောက်လာတယ်ဟိုမူကောက်ပါရှိမူကောက်တဘာဝပါထွေးတယ်တီတီအဲ့ကြောင့်ကျွန်တော်မစင်ရဲတာလေ20ရတန်လို့ရှိရင်စင်ရဲတယ်ဒီလားအဲ့ဒါပေးထားလို့20ပေးထားတာလေမတန်ဘူးနော်ထွေးတယ်နည်းနည်းလေးထွေးတယ်နော်နည်းနည်းလေးထွေးလို့ပါရှိကျွန်တော်စက်သိန်းတော့ကြိုက်တယ်15တိောက်လောက်ရဆိုနှစ်ဆယ်လာထားတာလေနော်ဒါလေးကတော့ကြုံလိုက်မယ်ဈေးလေးမနိုင်လို့နော်နှစ်ဆယ်လာထားတာလေကကတို့ကြိုက်လေဝင်လို့ရတာနော်ကျွန်တော်တို့မျက်စိနဲ့အောက်ကြတာဈေးပြအောင်လေးနဲ့ကြာ